ကိုမြစ်ဖြတ်ပြီးဉာဏ်ပညာလေးတကားနဲ့စိတ်ဓာတ်ကိုအားတို့ဝိုင်းကြိုးစားနေသည် PVTV တန်တူပါလူညီများရဲ့ဘာလို့ရဲ့အခွင့်ရဲ့ဒီနေ့ကဘဝနဲ့မရှိရကြိုးပမ်းစုံများတာဆိုတဲ့ဒီနေ့တော့မကြဟဲ့ရဲဝမဲလေဒီကိုပြင်းစီပန်းနိုင်စီခိုင်ခိုင်မာမာရောက်အောင်သွားတဲ့တို့ရဲ့နေဘူးတော်လေဒီမိုကရေစီရရှိရဲ့တို့ရဲ့ဒီမိုကရေစီရရှိရဲ့တို့ရဲ့အာဏာရှင်စနစ်တာရှုံးရဲ့တို့ရဲ့အာဏာရှင်စနစ်တာရှုံးရဲ့တို့ရဲ့ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည် people take say your she has a me he not can get in your man can every tell them they say lady melody ana she go nip candy nothing a little guy say yeah for ah don't worry just on me PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုသိကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့တွေ့တွေ့ကခင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထင်ရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့ချင်းတိုင်းရင်းသားတွေနဲ့အတူလွတ်လပ်မှုတန်းတူညီမျှမှုကိုယ်ပိုင်ပြဋ္ဌာန်းခွင့်အာမခံချက်ရှိတဲ့ Federal Democracy နိုင်ငံတော်တစ်ကိုတိစောက်ကြဖို့အတွက် CRPH ကတဝန်လွှာပေးပို့လိုက်တဲ့ဆိုတဲ့သတင်းမှာဒီကနေ့ကြောက်တဲ့34နှစ်မြောက်ချင်းတော်လှန်ရေးနေ့မှာချင်းတိုင်းရင်းသားတွေနဲ့အတူပြည်သူတွေအားလုံးအတူတကွလက်တွဲပြီးတော့ຫນွေဦးတော်လှန်ရေးအဓိကရည်မှန်းချက်တစ်ခုဖြစ်တဲ့ဆန္ဒရှင်စနစ်ကြဆုံးရေးကိုစ조사ဆောင်ရွက်ကြမှာဖြစ်ပြီးတိုင်းသားပြည်သူအားလုံးအတွက်လွတ်လပ်မှုတန်းတူညီမျှမှုနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တို့အာမခံချက်ရှိတဲ့အနာဂတ် Federal Democracy နိုင်ငံတော်တစ်ကိုအမြန်ဆုံးအကောင့်ထဲပေါ်တိစောက်ကြဖို့အတွက်အလေးနက်တိုက်တွန်းပါတယ်ဆိုပြီးပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကတဝန်လွှာပေးပို့လိုက်ပါတယ်အာဏာရှင်အဆက်ဆက်ကိုခုခံတော်လှန်ရင်းလွတ်လပ်မှုတန်းတူညီမျှမှုနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ချင်းပြည်ထောင်တည်ထောင်ရင်း Federal Democracy ပြည်ထောင်စုတည်ဆောက်ရေးတို့အတွက်ချင်းမျိုးသားတပ်အုပ်ကိုဖွဲ့စည်းပြီးလက်နက်ကင်တော်လှန်ရေးစတင်ခဲ့တာ34နှစ်တိုင်ခဲ့ပြီလို့ဆိုထားပါတယ်ဒီကနေ့ကြောက်တဲ့ချင်းတော်လှန်ရေးနေ့မှာပြည်ထောင်စုချင်းတိုင်းရင်းသားတွေနဲ့အတူပြည်သူတွေမျှော်မှန်းတောင်းတနေတဲ့
Federal Democracy နိုင်ငံတော်တစ်ကိုအမြန်ဆုံးတည်ဆောက်နိုင်ပါစေကြောင်းစုမကောင်းတောင်းထားတာကိုတွေ့ရပါတယ်။ဘာသာစကားပေါ်ကျွယ်ဝပြီးတော့သူ့ကျွန်မခံလိုတဲ့စိတ်၊နေကျဲစန့်ကျင်ရေးစိတ်ဓာတ်နဲ့အမျိုးသားရေးစိတ်ဓာတ်တို့ပြေဝတဲ့ချင်းတိုင်းသားပြည်သူတွေမိမိတို့ရဲ့နိုင်ငံရေးတော်လှန်ရေးရည်မှန်းချက်တွေအတွက်အသက်ပေါင်းများစွာပေးဆက်ခဲ့ကြရပါတယ်။ခေတ်ဆက်ဆက်ဒီမိုကရေစီတိုက်ပွဲအတွင်းကြာဆုံးသွားတဲ့ချင်းတိုင်းသားသူရဲကောင်းတွေကိုလေးစားစွာဥညွှန်ကြောင်းလဲ CRPH ကအထူးညွှန်းဆိုပြောထားတာကိုတွေ့ရပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာအကြမ်းဖက်စစ်အာဏာရှင်တွေကလက်နက်အားကိုပြီးလူမဆန်တဲ့လုပ်ရက်တွေနဲ့နိုင်ငံတော်ရဲ့အာဏာကိုမတရားသိမ်းယူခဲ့ကြတဲ့အတွက်တနိုင်ငံလုံးမှာစစ်တလင်းပြင်ဖြစ်ခဲ့ရပြီးတော်လှန်ရေးစိတ်ဓာတ်နှိုးကြွတဲ့ချင်းပြည်နယ်ကအထိခိုက်မှုအများဆုံးဖြစ်ခဲ့ပြီးတော့ချင်းတိုင်းသားတွေလည်းဥပဒေမဲ့ဖမ်းဆီးတပ်ဖြတ်ခံနေရတာနေအိမ်နဲ့ပိုင်ဆိုင်မှုတွေကိုမိရှို့ဖျက်ဆီးခံနေရတာတွေကြောင့်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ရင်းနဲ့အခက်အခဲများစွာနဲ့ရင်ဆိုင်ကြုံတွေ့နေရတာပါအဲ့လိုအခက်အခဲဒုက္ခများစွာနဲ့ရင်ဆိုင်နေကြရပေမဲ့စစ်အာဏာရှင်စန့်ကျင်ရေးအတွက်တော်လှန်ရေးတပ်ဦးမှာရဲရည်ပြင်းပြတဲ့စိတ်ဓာတ်ခိုင်မာတဲ့ယုံကြည်ချက်ဖြောင့်မတ်တဲ့ဦးတည်ချက်တွေနဲ့နိုင်ငံတော်ဝန်သားမကဘာကပါယုံကြည်လေးစားစွာအပိထောက်ခံမှုရရှိနိုင်တဲ့အထိစ조사ရှောက်လန်းနိုင်ခဲ့တဲ့နိုင်ငံရေးတော်လှန်ရေးဦးဆောင်သူတွေနဲ့ချင်းတိုင်းသားပြည်သူလူထုတို့ရဲ့စီလုံးညီညွတ်မှုကို CRPH ကလေးစားစွာအတိအမှတ်ပြုဖော်ပြထားတာကိုတဝန်လာမှာတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့ပြည်သူတွေနဲ့အတူရက်တီးပြီးအကြမ်းဖက်စစ်ကောင်စီကိုခုခံတွန်းလှန်တဲ့ချင်းမျိုးသားတပ်ဦးကိုတိုင်းသားပြည်သူများကိုစားကျေးဇူးတင်ရှိပါကြောင်းမြို့သားညီညွတ်ရေးအစိုးရကတဝန်လာပေးပို့ရဲဆိုတဲ့သတင်းမှာချင်းမျိုးသားတပ်ဦးကပြည်သူနဲ့အတူရက်တီးပြီးအာဏာသိမ်းစစ်ကောင်စီကိုခုခံတွန်းလှန်တာကိုပါဝင်ဦးဆောင်လျက်ရှိတာကိုတွေ့ရတဲ့အတွက်တိုင်းသားပြည်သူများကိုစားများစွာကျေးဇူးတင်ဂုဏ်ပြုတယ်လို့အမျိုးသားညီညွတ်ရေးအစိုးရက34နှစ်ပြည့်ချင်းမျိုးသားတပ်ဦးဖွဲ့စည်းတည်ထောင်ခြင်းအထိမ်းအမှတ်နေ့ဖြစ်ပေးပို့တဲ့တဝန်လာမှာဖော်ပြလိုက်တာပါ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာအကြမ်းဖက်တပ်မတော်ကနိုင်ငံတော်အာဏာကိုထပ်မံလူယူတာမကအာဏာသိမ်းမှုကိုအကြမ်းဖက်ဆန့်ကျင်ကြတဲ့နိုင်ငံသူနိုင်ငံသားတိုင်းသားပြည်သူတွေကိုအကြမ်းဖက်နေနေတာမတရားဖမ်းဆီးတပ်ဖြတ်တာပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုလူယူဖျက်ဆီးတာလူခွင့်ရေးချိုးဖောက်တာအစရှိတာတွေကိုပြုလုပ်နေတာကြောင့်ချင်းမျိုးသားတပ်ဦးကပြည်သူနဲ့အတူရက်တီးပြီးအာဏာသိမ်းစစ်ကောင်စီကိုခုခံတွန်းလှန်ရေးမှာပါဝင်ဦးဆောင်လျက်ရှိတာကိုတွေ့ရလို့တိုင်းသားပြည်သူများကိုစားများစွာကျေးဇူးတင်ဂုဏ်ယူလျက်ရှိရဲလို့တဝန်လာမှာဖော်ပြရေးသားထားပါတယ်ဒီကနေ့ကြောက်တဲ့ချင်းမျိုးသားတပ်ဦးဖွဲ့စည်းတည်ထောင်ခြင်း34နှစ်မြောက်အထူးနေ့မြတ်အချိန်အခါသမယမှာချင်းမျိုးသားတပ်ဦးမှာရဲဘော်ရဲဘက်တွေအားလုံးကိုစိတ်နှပြကျမ်းမာလုံခြုံပါစေလို့စုမုံကောင်းတောင်းထားတာကိုလည်းတွေ့ရပါတယ်1988ခုနှစ်မတ်လ20ရက်နေ့ကစတင်ခဲ့တဲ့ချင်းမျိုးသားတပ်ဦးဖွဲ့စည်းတည်ထောင်တဲ့နေ့မှာစစ်အာဏာရှင်စနစ်ပပျောက်ရေးချင်းမျိုးသားလွတ်မြောက်ရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကြိုးပမ်းမှုဆိုင်ရာချင်းတော်လှန်ရေးနေ့ရဲ့အမှတ်တညာနေ့ရက်လည်းဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကဖော်ပြထားပါတယ်1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ပင်လုံစာချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့တဲ့ချင်းတောင်တန်းဒေသကမြန်မာနိုင်ငံလွတ်လပ်ရေးရရှိလာတဲ့အခါပြည်ထောင်စုအဖွဲ့ဝင်ချင်းဝိဒေသတိုင်းဖြစ်နေပါဝင်လာခဲ့ပါတယ်1958ခုနှစ်တွင်အိမ်စောက်အစိုးရပေါ်ပေါက်လာပြီးတော့1962ခုနှစ်နိုင်ငံတော်အာဏာကိုတပ်မတော်ကသိမ်းပိုက်ရတဲ့အခါမှာ1990ပြည့်နှစ်ရွေးကောက်ပွဲရလဒ်ကိုတပ်မတော်ကညှင်းပယ်လိုက်တာအစရှိတာတွေကြောင့်ချင်းလူမျိုးတွေအပါအဝင်တိုင်းသားလူမျိုးတွေရဲ့ Federal Democracy နိုင်ငံထူထောင်ရေးရည်မှန်းချက်ကလည်းမှိမ့်မိန်ပြတ်ကွယ်သွားခဲ့ရတယ်လို့ဆိုထားပါတယ်ဒါအပြင်34နှစ်တာကာလအတွင်းချင်းမျိုးသားတပ်ဦးအားခေါင်းဆောင်မှုပေးခဲ့ကြတဲ့အဆက်ဆက်သောခေါင်းဆောင်တွေနဲ့တကွ34နှစ်တာကာလအတွင်းချင်းမျိုးသားတပ်ဦးရဲ့ဦးဆောင်မှုအောက်မှာကိုကျိုးစွန့်အသက်ပေးတာဝန်ထမ်းဆောင်ခဲ့ကြတဲ့ချင်းမျိုးသမီးအမျိုးသားအလုံးကိုဂုဏ်ယူစွာဦးညွတ်အလေးအမြတ်ပြုတယ်လို့ပေးပို့တဲ့တဝန်လာမှာဖော်ပြထားပါတယ်အခုတင်ဆက်ပေးမှာကတော့စစ်ဘေးရှောင်ပြည်သူတွေအတွက်လှူဒန်းပေးကြဖို့ပြည်ပရောက်မြန်မာနိုင်ငံသားတွေကိုပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကမြစ်တာရက်ခံလိုက်တဲ့ဆိုတဲ့သတင်းမှာစစ်ဘေးရှောင်ပြည်သူတွေကိုကူညီနိုင်ဖို့အတွက်ပြည်ပရောက်မြန်မာနိုင်ငံသားတွေထဲ့ဝင်လှူဒန်းပေးကြဖို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကမြစ်တာရက်ခံပြောကြားလိုက်ပါတယ်အခုအခါမှာစစ်အာဏာရှင်အနေနဲ့နိုင်ငံတကာလူအခွင့်အရေးနဲ့လူသားချင်းစာနာမှုဆိုင်ရာဥပဒေတွေကိုချိုးဖောက်ပြီးပြည်သူကိုရန်သူလိုသဘောထားတိုက်ခိုက်မှုတွေပုံများလာပါတယ်။ပြည်သူတွေကလည်းခုခံတော်လှန်ရေးကိုမဖြစ်မနေအောင်မြင်မှုရသည့်အထိဆက်လက်ဆင်နွှဲနေပါတယ်။ဒီကာလမှာစစ်ဘေးရှောင်ပြည်သူတွေပုံများလာပြီးတော့ပြည်သူမှပြည်သူတို့အကူအညီကိုသာအဓိကထားပြီးတော့ဆောင်ရွက်နေကြရတယ်။လိုအပ်ချက်တွေကပုံမှုပြီးတော့များပြားလာပါတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားလိုက်တာပါ။
ဒီလိုအခြေအနေကြောင့်ဖိပတ်ရောက်မြန်မာနိုင်ငံသားတွေကိုလှူဒန်းပေးကြဖို့တိုက်တွန်းတာပါအထူးအဖြစ်ဂျပန်နိုင်ငံရောက်မြန်မာတွေနဲ့ဂျပန်အစိုးရကိုရည်ညွှန်းပြောဆိုထားတာတွေ့ရပါတယ်လူသားချင်းစာနာမှုရှိတဲ့ဂျပန်ပြည်သူတွေနဲ့ဂျပန်အစိုးရရဲ့မိတ်ဆွေကောင်းပီတာမှုကိုလည်းအလေးထားမျှော်လင့်ပါတယ်စစ်ဘေးရှောင်မြန်မာပြည်သူတွေအတွက်ဝိုင်းဝန်းကူညီပေးကြဖို့မြစ်တာရက်ခံလိုပါတယ်အောင်မြင်မှုခရီးမဝေတော့ပါအားလုံးကိုကျေးဇူးတင်ပါတယ်လို့ပြည်ထောင်စုဝန်ကြီးကပြောကြားထားပါတယ်မြန်မာနိုင်ငံမှာကိုဗစ်ကပ်ရောဂါဆိုကြောင့်စီးပွားရေးအကျပ်တဲတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့အခုချိန်မှာဆိုရင်လည်းဆရာနာရှင်တွေရဲ့အဆင့်ချင်းမဲ့မှုတွေကြောင့်အခက်အခဲများစွာကြုံတွေ့ခဲ့ရတယ်လို့ပြောကြားထားပါတယ်အခုဆက်လက်တင်ဆက်ပေးမှာကတော့ကော့ဂရိတ်မြို့နယ်အတွင်းကစစ်ကောင်စီလက်ပါစီဝန်ထမ်းတွေကိုနေထိုင်ရာဒေသတွေစီပြန်သွားကြဖို့နဲ့မြို့ခံဝန်ထမ်းတွေကိုလည်းနှုတ်ထွက်ကြဖို့ KNU အမြဲတမ်းကော်မတီကသတင်းထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာကရင်ပြည်နယ်ဒူးပလျာခရိုင်ကော့ဂရိတ်မြို့နယ်အတွင်းကအကြမ်းဖက်စစ်ကောင်စီလက်ပါစီဝန်ထမ်းတွေကိုမိမိတို့နေထိုင်ရာဒေသတွေစီကိုပြန်သွားကြဖို့နဲ့မြို့ခံဝန်ထမ်းတွေကိုလည်းတာဝန်ယူလှုပ်ဆောင်ပေးနေတာတွေကိုနှုတ်ထွက်ကြဖို့အတွက်ကော့ဂရိတ်မြို့နယ်ကရင်အမျိုးသားအစည်းအရုံး KNU အမြဲတမ်းကော်မတီကသတင်းထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ကိုမတ်လ18ရက်ရက်စွဲနဲ့ထုတ်ပြန်တာဖြစ်ပြီးတော့ကော့ဂရိတ်မြို့နယ်အတွင်းစစ်ကောင်စီရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့အရက်ဖက်ဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေအလုံးကိုမိမိတို့နေထိုင်ရာဒေသအသီးသီးကိုအခုလိုစာထုတ်ပြန်တဲ့ရက်ကစပြီးတော့ထွက်ခွာသွားကြဖို့နဲ့ဒေသခံမြို့ခံဝန်ထမ်းတွေကလည်းစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတာကနေနှုတ်ထွက်ကြဖို့အသိပေးအကြောင်းကြားထားပါတယ်အခုထုတ်ပြန်ထားတာကိုလိုက်နာမှုမရှိဘဲပြက်ကွက်ခဲ့မယ်ဆိုရင်ဖြစ်ပေါ်လာမယ့်အကျိုးဆက်တွေကိုမိမိတို့အနေနဲ့တာဝန်ယူနိုင်မှာမဟုတ်ကြောင်းအသိပေးထားတာကိုလည်းတွေ့ရပါတယ်။ဒါအပြင်ထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့အာဏာသိမ်းစစ်ကောင်စီရဲ့ဖိနှိပ်မှုနဲ့မှားယွင်းတဲ့လုပ်ရက်တွေကိုပြည်တွင်းပြည်ပပြည်သူလူထုတွေကညီမျိုးစုံနဲ့ဆန္ဒပြတော်လှန်နေကြတာကမ္ဘာအသိပဲလို့ဆိုထားပါတယ်။ဒါကြောင့်ခင်မျိုးသားစီရောဒူးပလျာခရိုင်ကော့ဂရိတ်နယ်မြေတွင်မှရှိတဲ့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလက်ပတ်မှုရပ်တန့်သွားစေရေးအတွက် KNU ကော့ဂရိတ်မြို့နယ်အမြဲတမ်းကော်မတီဝင်တွေနဲ့မြို့နယ်အတွင်းက KNLA တပ်ရင်းအမှတ်18တပ်ရင်းအမှတ်29တပ်ရင်းအမှတ်103တပ်ရင်းအမှတ်201 KNDO လုံခြုံရေးတပ်ရင်းနဲ့တပ်မဟာစစ်ကြောင်းခေါင်းဆောင်တွေရဲ့ညှိနှိုင်းသဘောတူညီချက်အရအခုလိုအသိပေးစာကိုထုတ်ပြန်ရတာဖြစ်တယ်လို့လည်းဖော်ပြထားပါတယ်အခုနောက်ဆုံးတင်ဆက်ပေးမှာကတော့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေပါတောင်ကူမြို့တောင်ကူခရိုင်ကျောင်းသားများတက်မကဘကသားများအဖွဲ့ချုပ်နဲ့အထကတဲ့တောင်ကူကျောင်းသားများတက်မကဘကသားများအဖွဲ့ချုပ်တို့ပူးပေါင်းပြီးတော့ဒီကနေ့မှာဆရာနာရှင်စန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်တောင်ကိုရီးယားနိုင်ငံဒဲဂူးမြို့မှာဒဲဂူးဆရာတော်ကဥဆောင်ပြီးတော့အကြမ်းဖက်ဖက်စစ်တပ်ရဲ့အာဏာသိမ်းမှုကိုအလိုမရှိတဲ့အကြောင်းဆန္ဒပြပွဲတွေပြုလုပ်ခဲ့ပါတယ်။ဆန္ဒပြပွဲမှာဒဲဂူးဆရာတော်ကအမျိုးသားညီညွတ်ရေးအစိုးရကိုရန်ပုံငွေများများထောက်ပံ့နိုင်ရေးအတွက်လည်းမိန့်ကြားမှုတွေပြုလုပ်ခဲ့ပါတယ်။စကိုင်းတိုင်းရင်းမပင်မြို့နယ်တွေကရင်းမပင်အရှိချမ်းနဲ့စလန်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်ကလည်းဒီကနေ့မနက်မှာ383ရက်မြောက်အဖြစ်နဲ့ဆန္ဒပြချီတက်ခဲ့ပါတယ်။မုံရမြို့မှာလူငယ်တွေဦးဆောင်ပြီးတော့ဆန္ဒရှင်စန့်ကျင်ရေးဆန္ဒပြတပိတ်ကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်။ဆန္ဒပြပွဲကိုမုံရ Youth Revolutionary Force ရဲ့လူငယ်တွေကဦးဆောင်ခဲ့တာဖြစ်ပြီးတော့ဖိဖို့ကမင်းတို့တာဝန်ဆိုကြွဖို့ကငါတို့တာဝန်ဆိုတဲ့စာသားတွေကင်ဆောင်ပြီးဆန္ဒပြချီတက်လှည့်လည်ခဲ့တာဖြစ်ပါတယ်။ဒါကတော့မတ်လ20ရက်နေ့ဆန္ဒရှင်အမြင့်ပြည့်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဦးစွာရေစကြိုနဲ့ကြောက်ထုမှာစစ်ကောင်စီတပ်ဖွဲ့ဝင်များမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်သားရှိဦးသေဆုံးတဲ့သတင်းကိုတင်ဆက်မှာပါ။မကွေးတိုင်းပခုတ်ကူရေစကြိုလမ်းပိုင်းရှိပခုတ်ကူမြို့သို့ပြန်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များလိုက်ပါလာသည့်ကားတစ်စီးကိုယနေ့မတ်လ20ရက်နေ့မွန်းလွဲ12:40မိနစ်ခန့်မှာပခုတ်ကူလေရင်ကွင်းနီးဒေသခံကာကွယ်တပ်ဖွဲ့နှစ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား9ဦးသေဆုံးခဲ့ကြောင်း Southern YSO PDF တပ်ဖွဲ့ထံမှသိရပါဗျ။အဆိုပါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များကို Southern YSO PDF နဲ့
Pakoku North PDF တပ်ဖွဲ့တို့ကပဒေသာမိုင်း၈လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကာစစ်သား9ဦးပွဲချင်းပြီးတေဆုံးခဲ့ပြီး2ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရတာပါအလားတူမကွေးတိုင်းပခုတ်ကူကြောက်ထုလမ်းပိုင်းမှာအကြမ်းဖက်စစ်ကောင်စီခြေလျင်စစ်ကြောင်းကိုမတ်လ18ရက်နေ့ည7:30မိနစ်မှာ People's Defense Force ထီလင်းရော region တပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား3ဦးသေဆုံးခဲ့ကြောင်းသိရပါတယ်တက်လက်ပြီးမုံရွာမှာကမ္ဘောဇဘဏ်ခွဲ3ခုဖောက်ခွဲတိုက်ခိုက်ခံရတဲ့တဲ့တင်ကိုတင်ဆက်မှာပါ။သခိုင်းတိုင်းမုံရွာမြို့ပေါ်ရှိကမ္ဘောဇဘဏ်ခွဲ3ခုကိုဒေသခံကာကွယ်ရေးတပ်ဖွဲ့3ဘွဲကမတ်လ19ရက်နေ့မှာဖောက်ခွဲတိုက်ခိုက်ခဲ့ကြောင်း People's Defense Force South မုံရွာတပ်ဖွဲ့ထံမှသိရပါတယ်။အဆိုပါတိုက်ခိုက်မှုကို People's Defense Force South မုံရွာ Black Dragon Special Task Force နဲ့ Knights of the Red Land တပ်ဖွဲ့တို့ကပူးပေါင်းပြုလုပ်ခဲ့ခြင်းဖြစ်ပြီးထိခိုက်ဒဏ်ရာရရှိမှုအခြေအနေကိုမသိရှိရသေးကြောင်းဒေသခံပြည်သူများထံမှသိရတာပါနောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်မတ်လ20ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာပါအာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ် People's Defensive War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းအချက်အလက်များအရ19ရက်3လ2022ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်62ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ20ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမအမျိုးပေါ်မှာအပြည့်တိုင်ချုပ်ငြင်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာတော့ယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။မိုးလေဝသအရေးပေါ်ထုတ်ပြန်ကြေညာချက်အပူပိုင်းမုန်တိုင်းငယ်၏ရွေရှားနိုင်သည့်လမ်းကြောင်းခန့်မှန်းသုံးသပ်တင်ပြချက်20ရက်3လ2022အပူပိုင်းမုန်တိုင်းငယ်သည်ဖော်ပြပါလမ်းကြောင်းအတိုင်းရွေရှားပါက21ရက်ညနေမှစ၍မြို့ဝကျွန်းပေါ်ကမ်းရိုးတန်းနှင့်ကမ်းလွန်ပင်လယ်ပြင်မှာလေတိုက်နှုန်းတနအီလျင်မိုင်40ခန့်တိုက်ခတ်နိုင်ပါတယ်။မုန်တိုင်းငယ်အရှိန်ကြောင့်မြန်မာနိုင်ငံအလဲပိုင်းနဲ့အောက်ပိုင်းတို့မှာနေရာအနှံ့မိုးထစ်ချုံရွာနိုင်ပြီးအချို့နေရာများမှာနေရာကွက်၍မိုးကြီးနိုင်ပါတယ်။ကမ်းရိုးတန်းဒေသများမှာမုန်တိုင်းဒီရေဟာ6ပေမှ9ပေခန့်အထိမြင့်တက်နိုင်ပါတယ်။နှစ်မတ်လ22ရက်တွင်မူလလမ်းကြောင်းမှသွေဖီ၍လမ်းကြောင်းပြောင်းလဲနိုင်သည့်အခြေအနေတရက်ရှိလာနိုင်ပြီးမြို့ဝကျွန်းပေါ်ဒေသကိုဥတီဖြတ်ကျော်နိုင်ခြေရှိတာကြောင့်ဒေသခံများသတိထားသင့်ပါတယ်။သို့မဟုတ်ပါကစိုက်ကလုန်းမုန်တိုင်းအဆင့်သို့ရောက်ရှိလာနိုင်ပါတယ်။3မူလခန့်မှန်းလမ်းကြောင်းအတိုင်းရွေရှားမည်ဆိုပါကလည်းမော်တင်စွန်းထိပ်ကိုဖြတ်ကျော်ချိန်မှာမုန်တိုင်းဒီရေဟာ9ပေမှ6ပေခန့်အထိမြင့်တက်နိုင်ပါတယ်။အလားတူရခိုင်ကမ်းရိုးတန်းအတွက်မတ်လ23ရက်ကမ်းဖြတ်ချိန်မှာမုန်တိုင်းဒီရေ9ပေခန့်မြင့်တက်နိုင်ပါကြောင်းသတိပေးအပ်ပါတယ်။အပူပိုင်းမုန်တိုင်းငယ်၏မတ်လ20ရက်မှ23ရက်အတွင်းရွေရှားနိုင်သောတင်ချပုံစံခန့်မှန်းချက်ဖြစ်ပြီးနေ့အလိုက်ရွေရှားသည့်အမှန်တကယ်လမ်းကြောင်းနှင့်အနည်းငယ်ကွဲလွဲနိုင်မှုရှိနိုင်ပါတယ်။ PVTV ကနေတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ Democracy, yashi, hey, oh yeah, oh yeah.
ကျွန်တော်တို့ကပေါ့လေဒါအလွယ်တကူကိုယ့်အနီးနားမှာရှိတဲ့ပစ္စည်းတွေနဲ့ကျွန်တော်တို့ကတည်ယူရတာဖြစ်တဲ့အတွက်ပိတ်လေးရှိရင်လည်းပိတ်ပေါ့နော်ဟိုဆောင်းတို့ဘာလို့လဲရတယ်အဆင်ပြေတယ်ပစိုးရှိရင်လည်းအဆင်ပြေတယ်ပစိုးရှိုံနဲ့အဆင်ပြေတယ်ကျွန်တော်တို့ကပစိုးကြတော့ဒီလူနာကိုတည်တဲ့ခါမှာဝလုံးနှလုံးရှိလို့ရှိရင်ဒီခွင်းနှစ်ခုတည်းကိုထိုးလိုက်လို့ရှိရင်ထန်းစင်ဖြစ်သွားမယ်လေကျွန်တော်ဒီပုံစံထန်းစင်ဖြစ်သွားမယ်အကယ်၍ဝလုံးမရှိခဲ့ဘူးဆိုရင်တော့ကန့်လန့်ခင်းပြီးတော့လူနာရဲ့အရက်အရှိနေပေါ်မှာမူဒီပစိုးနှစ်ထန်နဲ့ကျွန်တော်တို့ကဘေးနှစ်ဖက်လိပ်ပြီးတော့တည်ဆောင်တာဖြစ်ပါတယ်ဗျConcerning the medial lesion of the clavicle, first of all, it's very rare, 5% lesion of the clavicle. And second, it is a fracture, it's not a ligament injury. It is, in fact, a Salter 1 lesion. The epiphysis is fixed on the sternum, and the lesion is in the growth plate. When the displacement is anterior, it is a benign disease, but when it is a posterior displacement, the problem is possible with vascular compression, and you need to do treatment. You see an example of anterior displacement. This anterior displacement is benign, and there is generally no problem. Sometimes the kid could complain about pain and abnormal mobility of the clavicle. So it is very easy to stabilize with a ligamentoplasty, but it's very rare. So anterior displacement is benign, and it doesn't need an surgical treatment. The posterior displacement is more worrying. Why? Because when there is a posterior displacement, it is interesting to do a CT scan. And if you see, as on this slide, the medial clavicle that has a posterior displacement, you have to fix the clavicle to the sternum to avoid vascular compression. It is important, and when there is a posterior displacement of the clavicle, take care and don't hesitate to operate and fix the clavicle with ligamentoplasty, and you can do also resection of the extremity, the medial extremity of the clavicle. The most important thing is to obtain a fibrous scar between the sternum and the clavicle to be sure that they will not move too much and avoid risk of vascular displacement. Concerning the external end of the clavicle, there is not dislocation between the clavicle and the scapula.
between the clavicle and the coracoid process. The ligaments are always intact. In fact, it is a SALT-1 lesion and this SALT-1 lesion is associated to the opening periosteum, and there is a dislocation of the shaft, but the epiphysis is fixed on the acromion. So you have to operate this patient, and you have to do an open reduction, and use a Kaiware stabilization until there is a consolidation between the epiphysis and the diaphysis of the external part of the clavicle. You can see an example in this slide, and you can see that we place two Kaiware between the epiphysis of the clavicle and the diaphysis to maintain the clavicle in the good position until consolidation. We must take great care to bend the Kaiware to be sure that there is no migration of the Kaiware in the medial part of the clavicle or the thorax. With this condition, you will obtain always a good result. Here you see another example of such a lesion of the external part of the clavicle, the reduction, the open reduction, the Kaiware, and the result, which is okay, because always remember that inside there is not ligament injury, the ligaments are intact. Concerning the scapular fracture are always benign in children. The main problem is that the scapula has a 7 nuclei ossification, and these nuclei operate at different age. You can see that we have on this slide of the scapula that there are numerous nuclei ossification, and this is the reason of common diagnostic pitfalls when you will do an X-ray. But you must remember that scapular fractures are very rare. They need a violent trauma, and in most of cases, they don't need surgical treatment. You can see a fracture of the distal part of the scapula. Here, a fracture of the glenoid process, but there will be no problem, and the healing is always obtained with stabilization, just with the Dujarrier stabilization or every kind of stabilization, but not surgery. The problem is to avoid misdiagnosis, and particularly the acromial bone nuclei. You see that this patient has here the clavicle, here the scapula, and here the acromial bone. This acromial bone is a congenital abnormality. There is no problem with this aspect, and it's not a fracture of the acromion. It's not a scapular fracture. It is just a congenital abnormality with absolutely no problem. So take care with the fact that there are numerous physiologic variation in the scapula, and there is variation depending of the age due to the fact that the nuclei ossification appear at a different part of the age, and you must not miss this diagnosis with a fracture. Concerning the humerus, we will differ 3 parts of the humerus, and the proximal humerus. The proximal humerus is also called upper end of the humerus, and there is in the proximal humerus the physis, the metaphysis. All this part is above the pectoralis major and deltoid insertion, and the medial part is the diaphysis.
And at the end, we will speak about the distal part of the humerus, and it will be the beginning of the elbow fractures. So first, the proximal humerus. The proximal humerus has two main nuclei ossification. At birth, there is no bone in the epiphysis. At 6 months, there is the first nuclei ossification. At 2 years, there are two nuclei ossification corresponding to the humeral head and the great tuberosity. And at 10 years, the two nuclei ossification fused with one definitive ossification. So this proximal humerus is has a high velocity of growth with 80% of the growth of the humerus. The growth plate closure is at 15 years old in girl, 16 years old in bone, and during all this time, the humerus is growing very quickly. The fracture of the proximal humerus are around about 5% of the child fractures. There are different lesions. There is a Salter 1 lesion. The fracture is on the growth plate lesion. There are Salter 2 lesion, growth plate and metaphyseal fracture. There are, in main cases, metaphyseal fractures, and sometimes rare are the fracture of the bone apophysis. They are much more rare than in adult fracture. So remember that in quite all time it is metaphyseal or Salter 1 or Salter 2 fracture. What does it mean? It means that in all fractures in children on the proximal humerus, there is no fracture in the articular cartilage, and there is no lesion of the rotatory cuff. This is very important to decide the treatment. This is an example of a Salter 1 fracture in a newborn. You see that the humerus is not congruent with the scapula. This is not due to a dislocation. This is due to a Salter 1 lesion. The femoral head is here and the metaphyseal is here. This will, with a non-operative treatment, just immobilization, you will obtain a very good treatment because there is a high rate of remodeling bone. So see this patient, 11 years old, with a bike trauma and important displacement. You see at 1 month with the displacement and the consolidation, which is beginning. And I emphasize that the periosteum is very thick. The periosteum is just on the deltoid muscle, and this thick periosteum will provide a very high capacity of remodeling bone. See at 5 months, and you see that at 5 months, the remodeling process has already begun, and there is almost a normal humerus. So this is a good reason to avoid surgical treatment when it is not necessary. The proximal humerus may be also a Salter 2. So the Salter 2 in the humerus is due to a fracture which is going lateral to medial through the growth plate, and after which is following the articular capsule, and this is a proof that the ligaments are much more strong than the bone in the child, and it is the reason why.2022 သို့မဟုတ်မြန်မာပြည်သူအားလုံးရဲ့အနာဂတ်ကိုအဆုံးဖြတ်ပေးမယ်နှစ်ကျွန်တော်တူဦးတဲ့မြင်ရ
ဒီ2022ရဲ့လက်ကျန်10လဟာຫນွေဦးတော်လှန်ရေးအတွက်တိတ်ကိုအရေးကြီးပါတယ်အဆုံးဖြတ်ကာလလို့တောင်ပြောလို့ရတယ်နောက်အနာဂတ်ဆိုတာအတိအကျခံမှန်းရခက်တယ်လို့နိုင်ငံရေးစစ်ရေးကမ္ဘာရေးရကျွမ်းကျင်သူတွေလည်းမဟုတ်ပါဘူးဒါဖြင့်ဘယ်ပေါ်အခြေခံပြီးပြောတာလဲဆိုရင်တော့ပြည်သူတွေရဲ့တောင်းခံနိုင်စွမ်းပဲဖြစ်ပါတယ်စကားစအနေနဲ့လည်း2023မှာရွေးကောက်ပွဲလုပ်မယ်ဆိုပြီးပြောထားတာကိုကြည့်ရင်ဒီနှစ်ထဲမှာပဲအပြီးဖြတ်ဖို့မှန်းထားတယ်လို့ထင်ရတယ်အခုသူတို့လုပ်နေတာတွေဆိုလဲတကယ်ကိုမီးကုန်ရန်ကုန်ပဲဘာကျင့်ဝတ်ဘာစီကံဥပဒေမှလိုက်နာစရာမလိုတော့လှုပ်ချင်တာသာလှုပ်ငြိမ်သွားရင်ပြီးရောဆိုတဲ့ပုံစံနဲ့မရရအောင်ဖိနှိပ်သွားမှာပဲကိုရီဘက်မှာတော့အားလုံးလည်းသိတဲ့အတိုင်းပြည်သူဟာတိတ်ပင်ပန်းနေပြီမပင်ပန်းမဲ့ခံနိုင်ယူလားဒီတစ်နှစ်အတွင်းကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကပြောလို့တောင်မကုန်ဒါကြောင့်2022ကုန်တဲ့အထိသာဒီတိုင်းပဲဆက်သွားနေမယ်ဆိုရင်လူတွေဟာဆန္ဒပဲရှိတော့မယ်ကုနိုင်စွမ်းတောင်းခံနိုင်စွမ်းတွေကတော့အတော်ကျသွားမှလို့မြင်မိတယ်တိုက်ပွဲကျသွားတယ်ဆိုရင်ကျွန်တော်တို့ဟာအသက်ပေးလိုက်ရတဲ့သူကိုပဲမြင်တာတကယ်ကလက်နဲ့မကင်တဲ့တခြားတိုက်ပွဲတွေမှာကြာကုန်တဲ့သူတွေတပုံကြီးဥပမာအဖမ်းခံလိုက်ရတယ်ပြန်ထွက်လာတဲ့ထောင်သူဟာအရင်လိုဆက်လုပ်ဖို့ဆိုတာမလွယ်တော့ဘူးလုပ်ဖို့လည်းမတိုက်တွန်းရတော့နောက်အမှုပညာရှင်တွေဘလော့ဂါတွေအဖမ်းခံရမှာဆိုလို့ခံဝင်ထိုးလိုက်တယ်အစတည်းကအစဲလွတ်ယုံလက်သုံးချောင်းထောင်ခဲ့တာလားငြိမ်သွားပေမဲ့နောက်ွယ်ကနေငွေနဲ့ပဲဖြစ်ဖြစ်ကူနေသေးလားလဲသူတို့ပဲသိမယ်သို့တော့ခံဝင်ထိုးလိုက်ပြီးဆိုရင်ကိုသူတို့ရဲ့နာမည်ကြော်ကြားမှုကိုသုံးပြီးတော်လန်ရေးတဲ့ထဲဝင်နိုင်မှုကတော့တခန်းရက်သွားပြီပြောရရင်အမှုပညာရှင်နာမည်ကျော်ဆိုတဲ့အခန်းကဏ္ဍလူတစ်ယောက်တိုက်ပွဲကျသွားတာပဲအဲ့လိုပဲငွေကူနေတဲ့လူကအဖမ်းခံရမှာဆိုလို့ဖြစ်ဖြစ်ဒါမှမဟုတ်ကူနိုင်စွမ်းမရှိတော့လို့ပဲဖြစ်ဖြစ်မကူနိုင်တော့ဘူးဆိုရင်လည်းဒါတိုက်ပွဲကျသွားတာပဲလေ fundraising လုပ်တဲ့သူကအကောင့်ပိတ်ခံရလို့ရှောင်နေရပြီဆိုလဲထိုနည်း၎င်းပဲအဲ့လိုရှူထောင်းကနေသာကြည့်ရင်ပြီးခဲ့တဲ့တစ်နှစ်ကျော်အတွင်းတိုက်ပွဲကျသွားသူတွေရော့သွားတဲ့အင်အားတွေတပုံကြီးရှိတယ်အပြစ်တင်ဖို့လည်းခက်တယ်လူဆိုတာကဘဝအခြေအနေချင်းလည်းမတူကြဘူးစီရီယန်တွေကိုပဲကြည့်အစကတော့လောက်ကြတာအများကြီးပဲနောက်ကြတစားတစားနဲ့ပြန်ဝင်ကုန်ကြတယ်ကိုယ်တိုင်ရဲ့စိတ်ထဲမှာခိုင်နာရောဘဝရက်တီရေးရောမိသားစုဖိအားတွေဖန်ဆီးခံနိုင်ရတာတွေပါလာတဲ့အခါတောက်မခံနိုင်ကြတော့ဘူး if we ban you ban with x ဆိုပြီးပြောခဲ့ကြပေမဲ့တကယ်ကြလောင်ရိုက်ခံရတာချင်းမတူကြပါဘူးအခုစီဆွေးတွေဒေါ်လာဈေးတွေတက်တယ်ဘန်နဲ့3,000လောက်ရှိနေတဲ့လူနဲ့300လောက်အပ်ထားတဲ့လူလက်တန်းစားနဲ့လက်ထက်2,000တောင်မကင်ဘူးတဲ့လူနဲ့ခံရတာချင်းမတူနိုင်ဘူးများသောအားဖြင့်ပထမအုပ်စုတွေရှိနေတာကစစ်ဗိုလ်ချုပ်အတိုင်းဝိုင်းနဲ့ခရိုနီတွေများတယ်လေတာမန်ပြည်သူတွေကကြံအုပ်စု2စုတည်းပါနေတာဆိုတော့တိုင်းပြည်အခြေအနေဆိုးလာတာနဲ့အမျှကျွန်တော်တို့ပြည်သူတွေရဲ့တောင်းခံနိုင်စွမ်းကလည်းကျလာမှာပဲဒီလိုပြောလိုက်လို့2022မှာလုံးဝအပိသက်အောင်မြင်မှဖြစ်မယ်တော့မဟုတ်ဘူးအဲ့လိုဖြစ်ဖို့ဆိုတာလည်းခက်တယ်အထူးသဖြင့်ရန်ကုန်မန္တလေးနေပြည်တော်စတဲ့နေရာတွေကတော်တော်နဲ့လွတ်မြောက်အောင်မဟုတ်သေးဘူးသို့တော့ဒေသတစ်ခုခုပြည်နယ်တစ်ခုခုဖြစ်လုံးဝလွတ်မြောက်သွားမယ်ဆိုရင်ကိုပဲဒါအများကြီးတက်ရောက်မှုရှိတယ်တော်လန်ရေးအပေါ်ယုံကြည်မှုတွေတက်လာမယ်ဒါမှအခုပြောနေကြတဲ့ domino effect ဆိုတာကိုရလာမှာဖြစ်တယ်ဥပမာကချင်ပြည်နယ်လွတ်မြောက်သွားတဲ့ထားအဲ့တော့မှလမ်းဖြန့်ပြီးငါတို့တောင်မြန်မာဖြစ်ကြံခဲ့တော့မယ်ဆိုတဲ့အသည့်တွေဝင်လာမယ်မဆိုင်တလို့နေနေတဲ့ရေပေါ်စီတွေလှုပ်ချင်လှုပ်လာလိမ့်မယ်ကုံပြောရရင်အဲ့လိုမလွတ်မြောက်သေးဘူးဆိုရင်တောင်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေနဲ့သဘောတူညီမှုတွေပူးပေါင်းဆောင်ရွက်မှုတွေအခုထက်ပိုအားကောင်းလာတာမျိုး Federal ဆိုတဲ့လမ်းကြောင်းပေါ်ပြင်းတက်လာတာမျိုးတွေစသဖြင့်ဖြစ်လာရင်ကိုပဲမစိုးဘူးဆိုရမယ်ဘုန်းလိုမျိုးကိုခရိုနီတွေတထွေးတွေဝယ်ဖို့ဆိုတာကလည်းနိုင်မဲ့မြင်အောင်ကိုဖြစ်နေဖို့လိုသေးတာ အနည်းဆုံးနှစ်ဖက်ခွထိုင်ချင်အောင်တော့ဆွဲဆောင်နိုင်သည့်ဖြစ်နေမှရမယ်တခြားနိုင်ငံတွေနဲ့ဆွေးနွေးရင်လည်းဒါအရေးကြီးဆုံးလို့ထင်တယ်အကျိုးစီးပွားပေါ်ပဲအခြေခံကြတာမို့ဓမ္မဘက်ကရက်တည်တယ်ဆိုတာနဲ့မပြီးဘူးတကယ်အစိုးရအဖြစ်ပြင်းလုံနိုင်ဖို့ကပိုအဓိကကြတယ်ပြည်သူတွေအနေနဲ့ကတော့ရှင်းပါတယ်စစ်အာဏာရှင်စနစ်ကိုယွံမုံလို့အခုထိခရီးရအောင်တောင်းခံလာခဲ့ကြပြီးပြီအခက်ခဲပေါင်းစုံကိုကြော်ဖြတ်လာခဲ့ပြီးပြီအခုထိလည်းသွေးမေးအစတန်ပါဝင်နေကြဆဲဖြစ်တယ်လိုအပ်နေတာကတော့အရွေတွေပါတလက်မမရွေသေးဘူးလို့လည်းမဆိုလိုပါဘူးသို့တော့ပြည်သူတွေတောင်းခံနေနိုင်တော့အခိုက်အတန့်မှာများရွေစေချင်တာပါ80-20 rule အတိုင်းတော်လန်ရေးကို80%လောက်ပြောင်းလဲသွားစေနိုင်မယ်20%သောဆောင်ရွက်စရာတွေကိုအာယုံစိုက်တွန်းလုပ်စေချင်တာပါတစ်ဖက်မှာလည်း
ပြည်သူတွေကိုတိုက်တွန်းချင်တာကဒီ10လတော့မရရတဲ့နည်းနဲ့ကြားကန်ပေးထားကြဖို့ပါပဲ10လကုန်သွားရင်လက်လျှော့ပြီးစစ်ဖက်နှက်အောက်မှာနေလိုက်ကြတော့ဖို့ပြောနေတာတော့မဟုတ်ပါဘူးသို့တော့ကိုယ့်ရဲ့စိတ်သက်အင်အားငွေအင်အားကလစ်နိုင်တဲ့အင်အားစတာတွေကို10လစာလောက်တော့ပြင်ထားပေးပါခံဝင်ထိုးလိုက်ရင်တောင်ငွေကူနိုင်နေဆိုကူပေးငွေကူနိုင်တဲ့တိုက်ပွဲမှာကိုကျသွားရင်တောင်ကလစ်လုတ်တဲ့တိုက်ပွဲတွေမှာတော့မကျစေနဲ့မိုဘိုင်းဒေတာတွေဈေးတက်သွားလို့ကလစ်လုတ်တဲ့တိုက်ပွဲမှာကျသွားရင်လေစစ်တပ်နဲ့ခရိုနီတွေရဲ့စီးပွားရေးလုပ်ငန်းတွေကို boycott လုပ်တဲ့တိုက်ပွဲမှာတော့ဆက်ပါဝင်ပေးဘယ်သူမဆိုလုံနိုင်တာတစ်ခုမဟုတ်တစ်ခုတော့ရှိကြပါတယ်စိတ်သက်တွေဘလို့ပဲကြကြ NUG ကိုဘလို့ပဲအားမရအဲ့ဒါတွေကိုဆက်ပြီးတော့ဒီဇိုင်းတမတ်မတ်လုပ်ပေးပါ2022ရဲ့လက်ကျန်10လဟာအင်မတန်အရေးကြီးတာမို့ဒီကာလအတွင်းအရွေးတစ်ခုခုအပြောင်းလဲတစ်ခုခုဖြစ်လာအောင် NUG ကလည်း NUG ရဲ့အလုပ်လုပ်လက်နက်ကင်တိုက်နေတဲ့သူတွေကလည်းတိုက်ကလစ်လုပ်ပြီးတော်လန်တဲ့သူကတော်လန်စသဖြင့်သက်ဆိုင်ရာအခန်းကဏ္ဍအလိုက်ကျွန်တော်တို့အားလုံးဝိုင်းစူးစမ်းကြရအောင်ပါ